စ်လာစွာသောညီကိုမောင်နှမတို့ဒီနေ့ကျွန်တော်တို့အတူတကွဆင်ကျင်မဲ့ကျမ်းပိုက်ကတော့ထွတ်မြောက်ရာကျမ်းအခန်းကြီး28အငယ်30ဖြစ်ပါတယ်ဒီနေရာမှာဖျားသခင်ကမောရှေကိုယေပူယောဟိတ်မင်းအာရုံအတွက်ဝေးရမယ့်ရင်ဖုံးအင်ကြီးအကြောင်းမိမရင်းအထဲမှာထည့်ရမယ့်အရာနှစ်ခုအကြောင်းပြောထားပါတယ်ထွတ်မြောက်ရာကျမ်းအကြီး28အငယ်30ဗျာဒိတ်ရင်ဖုံးထဲ၌ဥရိနှင့်သူမိန်ကိုတွင်ထားရမည်အာရုံသည်ထာဝရဘုရားရှိတော်သို့ဝင်သောအခါမိမိနှလုံးအပေါ်မှာဥရိနှင့်သူမိန်ပါသည်ဖြစ်၍တရေလအမျိုးသားတို့အမှု၌စီရင်တော်မူချက်ကိုထာဝရဘုရားရှိမိမိနှလုံးပေါ်မှာဆောင်ရမည်ဒီကျမ်းပိုက်မှာပါတဲ့ဥရိနဲ့သူမိန်ဆိုတာဘာလဲကျွန်တော်တို့အတွက်ဘလို့ဝိညာဉ်ရေးရာသင်ခန်းစာတွေရနိုင်မလဲဆိုတာကိုအတူတကွလေ့လာကြရအောင်ဥရိနဲ့သူမိန်ဆိုတာဘာလဲရှေးခေတ်ကာလမှာဥရိနဲ့သူမိန်ဆိုတာယေပူယောဟိတ်မင်းရဲ့ရင်ဖုံးအိတ်ထဲမှာထည့်ထားတဲ့အရာနှစ်ခုပါကြောက်တုံးလေးတွေလားဘလို့ပုံစံရှိတယ်လဲဆိုတာကိုကျမ်းစာကအတိအကျမပြောပါဘူးဒါပေမဲ့သူတို့ရဲ့အတိတ်ပဲနဲ့အသုံးဝင်ပုံကတိတ်ကိုအရေးကြီးပါတယ်ဥရိဆိုတာအလင်းများလို့အတိတ်ပဲရပါတယ်သူမိန်ဆိုတာစုံလင်ခြင်းများလို့အတိတ်ပဲရပါတယ်အဲ့ဒီခေတ်ကတရေလလူမျိုးတွေဟာနိုင်ငံတော်အတွက်အရေးကြီးတဲ့ဆုံးဖြတ်ချက်ကြီးတွေချဖို့လိုတဲ့အခါအသုံးပြုကြပါတယ်ဥပမာစစ်တိုက်တင်လားမတိုက်တင်ဘူးလားဆိုတာမျိုးတွေမှာဖျားသခင်ရဲ့အလိုတော်ကိုသိချင်ရင်ယေပူယောဟိတ်မင်းကတဆင့်ဒီဥရိနဲ့သူ့မိန်ကိုအသုံးပြုပြီးမေးမြန်းကြပါတယ်ဒါဟာဖျားသခင်ကသူ့ရဲ့လူတွေကိုလမ်းပြဖို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်ဖို့ပေးထားတဲ့တိကျတဲ့နည်းလမ်းတစ်ခုဖြစ်ခဲ့ပါတယ်ပြောရရင်အမှောင်ထဲမှာအလင်းကိုပြပြီးမပြည့်စုံတဲ့လူညံကိုစုံလင်တဲ့ဖျားရဲ့အကြညံနဲ့လမ်းပြပေးတဲ့နည်းလမ်းတစ်ခုပေါ့ညီကိုတို့ဒီနေရာမှာတိတ်အရေးကြီးတဲ့မေးခွန်းတစ်ခုရှိလာပါတယ်ဒါဆိုအခုကျွန်တော်တို့ခင်မှာရောဖျားရဲ့အလိုတော်ကိုသိဖို့ဥရိနဲ့သူ့မိန်လိုမျိုးအရာတွေလိုသေးလားမလိုတော့ပါဘူးဘာကြောင့်လဲဆိုတော့ဖျားသခင်ကကျွန်တော်တို့ကိုအဲ့ဒီထက်ပိုကောင်းပိုနဲ့ဆိုင်ပြီးပိုပုတ်ကိုရေးကြတဲ့နည်းလမ်းတွေပေးထားပြီးသားဖြစ်လို့ပါပဲနှုတ်တို့ရဲ့ဥရိအလင်းဟာတန်ရှင်းသောဝိညာဉ်တော်ဖြစ်ပါတယ်ယေရှုခရစ်တော်ကားတိုင်မှာအသေးခံပြီးရှင်ပြန်ထမြောက်ပြီးတဲ့နောက်မှာဂတိတော်အတိုင်းတန်ရှင်းသောဝိညာဉ်တော်ကိုကျွန်တော်တို့စီစေလွှတ်ပေးခဲ့ပါတယ်ကိုတော်ကကျွန်တော်တို့ရဲ့စိတ်နှလုံးသားထဲမှာကိန်းဝတ်တော်မူပါတယ်ရှင်ယောဟန်16:73မှာတမန်တရားနှင့်ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အားအကျွင့်မဲ့တွင်တင်ပြလိမ့်မည်လို့ပြောထားပါတယ်ဟိုးတုန်းကယေပူယောဟိတ်ရဲ့ရင်ဘတ်ထဲကကြောက်တုံးတွေကအလင်းပြခဲ့တယ်ဆိုရင်အခုကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာရှိတဲ့တန်ရှင်းသောဝိညာဉ်တော်ကအသက်တာရဲ့လမ်းခရီးတိုင်းအတွက်အလင်းပြပေးနေပါတယ်ဆူတောင်းတဲ့အခါနှုတ်ကပတ်တော်ဖတ်ရှုတဲ့အခါကျွန်တော်တို့ရဲ့စိတ်ထဲမှာငြိမ်သက်ခြင်းဒါမှမဟုတ်မငြိမ်သက်ခြင်းခံစားချက်တွေပေးပြီးဖခင်ရဲ့အလိုတော်ကိုသိစေပါတယ်နှစ်ကျွန်ုပ်တို့ရဲ့သူ့မိန်စုံလင်ခြင်းဟာဖျားသခင်ရဲ့နှုတ်ကပတ်တော်ကျမ်းစာဖြစ်ပါတယ်။စာလံ119:105မှာကိုတော်ဤနှုတ်ကပတ်တော်သည်အကျုံးအုပ်ချေရှိမှမိခွက်ဖြစ်၍အကျုံးလုံးလန်းခီးကိုလင်းစေပါ၏လို့ရေးထားပါတယ်။ဥရိနဲ့သူ့မိန်ကဟုတ်တယ်။သို့မဟုတ်ဘူးလို့အဖြေတစ်ခုပဲပေးနိုင်ခဲ့ပေမဲ့ကျွန်တော်တို့လက်ထဲမှာရှိတဲ့ကျမ်းစာအုပ်ကြီးကတော့အခြေအနေတိုင်းအတွက်စုံလင်တဲ့ဉာဏ်ပညာလမ်းညွှန်မှုနဲ့အသက်တာကိုပုံသွင်းပေးတဲ့တကူနဲ့ပြည့်စုံနေပါတယ်ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကဖခင်ရဲ့နှုတ်ကပတ်တော်နဲ့ကိုက်ညီရဲ့လားဆိုတာကိုအရင်ဆုံးစမ်းစစ်ရပါမယ်လက်တွေ့ဘဝအတွက်ဥပမာတစ်ခုပြောပြချင်ပါတယ်လူငယ်တယောက်သူ့နာမည်ကိုမောင်အောင်လို့ပဲထားပါတော့မောင်အောင်ကအလုပ်နှစ်ခုကန့်လန့်ခံရတဲ့တစ်ခုကမြို့ကြီးမှာလစာအရန်ကောင်းတဲ့အလုပ်ဒါပေမဲ့သူ့မိသားစုနဲ့သူအမြဲတမ်းဝတ်ပြုကိုးကွယ်နေတဲ့အတင်းတော်နဲ့ဝေးသွားမယ်နောက်လုပ်တစ်ခုကတော့ကိုယ့်ရဲ့ရွာမှာပဲလစာကတော့နည်းတယ်ဒါပေမဲ့မိဘအိုကြီးတွေကိုပြုစုဆောင်ရှောက်ရင်းကိုယ့်အတင်းတော်မှာလည်းဆက်ပြီးအမှုတော်ဆောင်နိုင်မယ်မောင်အောင်ဟာဖခင်ရဲ့အလိုတော်ကိုသိချင်တယ်ရှေးခေတ်နီလန်အတိုင်းဆိုရင်သူကဥရိနဲ့သူမိန်လိုမျိုးဟုတ်သို့မဟုတ်ဆိုတဲ့အဖြေတစ်ခုကိုပဲတောင်းတနေလိမ့်မယ်ဒါမှမဟုတ်ခေါင်းပန်းလှန်ကြည့်မလားတစ်ခုခုကိုနမိတ်ဖက်မလားစဉ်းစားနေလိမ့်မယ်ယနေ့ခေတ်ယုံကြည်သူတယောက်အနေနဲ့မောင်အောင်လုပ်တင်တာကဒီလိုပါသူဒူးထောက်ပြီးဖျားသခင်စီမှာဉာဏ်ပညာကိုတောင်းတယ်အိုဖျားသခင်ဘယ်အလောက်ကသားအတွက်ပိုကောင်းမလဲဆိုတာထက်ဘယ်အလောက်ကကိုတော်ရဲ့ဖုန်းတော်ကိုပိုထင်ရှားစေမလဲဆိုတာကိုသားကိုပြပေးပါလို့ဆုတောင်းတယ်သူကျမ်းစာကိုဖတ်တဲ့အခါမိဘကိုယိုသေးစွာပြုလို့ဆိုတဲ့ပညတ်ငွေကိုတတ်မှတ်ခြင်းသည်မကောင်းသောအမှုမျိုးတို့၏မူလအမြစ်ဖြစ်၏ဆိုတဲ့တတိပေးချက်ကိုတော်၏အသင်းတော်ကိုတိဆောက်ခြင်းဆိုတဲ့အရေးကြီးပုံတွေကိုပြန်တတိရလာတယ်။သူလစာကောင်းတဲ့မျိုးကြီးကအလုပ်ကိုစဉ်းစားလိုက်တိုင်းသူ့စိတ်ထဲမှာမငြိမ်မသက်ဖြစ်ပြီးစိုးရိမ်စိတ်တွေဝင်လာတယ်။ဒါပေမဲ့ကိုယ့်ရဲ့ရွာမှာမိဘနဲ့အသင်းတော်ကိုအစေခံမဲ့အလုပ်ကိုစဉ်းစားလိုက်တဲ့အခါမှာတော့သူ့နှလုံးသားထဲမှာပြောပြလို့မရတဲ့ငြိမ်သက်ခြင်းမျိုးကိုခံစားရတယ်။ဒါဟာသူ့ရင်ထဲကဥရိန်ဖြစ်တဲ့ဝိညာဉ်တော်ရဲ့အလင်းပြမှုပါပဲ။နောက်ဆုံးမှာတော့မောင်အောင်ဟာလစာနေပေမဲ့ဖျားပေးတဲ့ငြိမ်သက်ခြင်းနဲ့ပြည့်ဝတယ်
ဒုတိယအလုပ်ကိုရွေးချယ်လိုက်ပါတယ်။ချစ်တော်ညီကိုမောင်နှမတို့ဖျားသခင်ကကျွန်တော်တို့ကိုလမ်းပြခြင်းမရှိဘဲပြစ်မထားပါဘူး။ဟိုးတုန်းကလူတွေအတွက်ဥရိန်နဲ့သူ့မိန်ကိုပေးခဲ့တယ်လို့ဒီနေ့ကျွန်တော်တို့အတွက်အဲ့ဒီထက်အများကြီးသာလွန်တဲ့တန်ရှင်းသောဝိညာဉ်တော်နဲ့နှုတ်ကပတ်တော်ကိုပေးထားပါတယ်။ဒါကြောင့်ဘဝမှာဆုံးဖြတ်ချက်ကြီးတွေချစရာရှိလာတဲ့အခါအပြင်ဘက်ကဘေးရင်ဆရာတွေကိုရှောက်မရှာပါနဲ့ကိုယ့်ရင်ထဲမှာရှိတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့အတန်ကိုနားထောင်ပါလက်ထဲမှာအသင့်ရှိနေတဲ့နှုတ်ကပတ်တော်ဆိုတဲ့စုံလင်တဲ့လမ်းညွှန်မှုကိုဖွင့်ဖတ်ပါဆူတောင်းခြင်းနဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်တွေကိုဖျားသခင်ရှေ့မှာချထားပါထို့သောပြုလျင်ကျွန်ုပ်တို့၏အလေးနှင့်စုံလင်ခြင်းဖြစ်တော်မူသောဖျားသခင်သည်ကျွန်ုပ်တို့အားလုံးကိုအစဉ်လမ်းပြတော်မူလိမ့်မည်ကဲဒီနေ့တော့ဒီလောက်ပါပဲနှုတ်ကပတ်တော်ကောင်းကြီးတက်ရောက်ပါစေ